အဲဒီတော့ဥသုမဟိုကတတိယဥပါလားမသိဘူးဟုတ်ပါဆက်တတိယဥလေးအစုံသွားအောင်မပါဠိရတော့တော်ငယ်များရောက်နေအဲပကတူပဲရှိတာပါပကတူပနဲ့အာရမဏအဲ့ဒါပြီးတော့ဉာဏ်နဲ့ပါဠိတွေပြီးတယ်ဘူးဖြစ်သွားတယ်စာမျက်နှာ46မှာဘောဟောဈေးတော့ကစာမျက်နှာတွေကနောက်လည်းပြန်သုံးတော့မဟုတ်ဆိုပြီးမထည့်တော့စာမျက်နှာတွေပြန်ပြန်ရှာနေတယ်ဘယ်လိုဒီကြောင်းမှာရှိတဲ့အရှင်များတွေကဆွမ်းနာလို့အဲတတိယအုပ်နော်စာမျက်နှာ46မှာရှိတယ်အဲ့လိုဇေယချင်းမှတ်စုချင်းတွေမတူတဲ့ပုံစံတွေကြတော့အရာကောက်ကြည့်မယ်ဆိုရင်အရာကောက်ကြီးဝင်းအရာကောက်စာမျက်နှာ338မှာအဲ့ဒါကြည့်လိုက်အရောက338မှာအဲ့တော့သူကပထမအရာကောက်အဲယမန်အရာကောက်စသည်မှာအရာကောက်တွေကကြောင်းနှင်းတင်ရတယ်အရာကောက်တွေတလုံးမှမရလဲပဲအဲဥစဉ်တော့အောင်မတ်တောင်ကျော်တယ်ဘောတော့ဆိုတော့ပါဠိရနှစ်ပုဒ်အနက်ကတပုဒ်ဩသုံးပုဒ်ရှိသွားပြီနော်အဲ့ဒီဘေးကနှစ်ပုတ်ဆိုတော့ငါးပုတ်ရှိတယ်လို့လားဗျာဟုတ်ပါဘူးအဲ့ဒါညနေကြီးလဲအောင်တာပဲတရားကောက်တွေခက်တယ်ပြုတ်တယ်ဖြစ်မှတရားကောက်တွေကလွဲပါတယ်ဒိဗေယကိုလွဲပါတယ်အာဘယ်နာခက်တုံခက်တာဘယ်နာမှမရှိဘူးဘယ်နာမှမရှိဘူးအဲ့ရှိကကတန်းကြောင်းတွေကစကားတွေလည်းပြောမယ်ဆိုရင်ကြောင်းမမှန်တဲ့စာမခက်ဒီစနစ်ကိုမှန်ကန်စွာသင်တတ်လို့ရှိရင်မခက်ဘူးဗျာဘလိုင်းကိုညာနဲ့မနိုင်မနှင်းကြရတာမဟုတ်အခုဒီခက်ကအဲ့လိုမဟုတ်ဘူးရရမရရနားမလို့ကြည့်ရတော့ဆိုတော့ဒီစံသားတွေစိတ်ပင်ပန်းတာပေါ့အဲ့လိုမဟုတ်ပါဘူးအရိပ္ပယ်ဆိုပါလဲနားလည်ရတယ်အဲ့တော့အဲ့ဒီမှာဒါနံရတဲ့နှစ်နီးကောက်ပြပါတဲ့နော်ဟုတ်ကဲ့အဲ38မှာဘယ်လိုရအောင်ဆိုတော့ဓဋ္ဌပန္တိဒါနံနဲ့ဒေယဓမ္မဒါနဝုထုရစီတဲ့ဒါမှမဟုတ်အတိုင်းမဖြစ်ရဘူးဒေယဓမ္မဒါနဝုထုရဤလိုဖြစ်ရမှာလားဗျာဆောင်းမကျတော့အတိုင်းဖြစ်ရမှာဘာလို့ဆိုတော့ဒါနဒါနဆိုတာဘာပြောတာတုန်းနဲ့လှူထိုက်တာကိုဒါနလို့ခေါ်တယ်ဟာဘာတုန်းဒီပစ္စည်းပစ္စည်းတွေလေဟဟလားဗျာဒေယဓမ္မလို့ပြောဓာတ္တဘဝုထုတချို့ကဓာတ္တဘပစ္စည်းနဲ့ပြောတယ်တချို့ကရောဒေယဆိုတော့နေရပစ္စည်းနဲ့ပြောတာဟဟလားဗျာဘယ်လိုပြောသူတို့နှစ်ခုကကံဟောခြင်းတူတူပဲလေလှူထိုက်တဲ့ဝုထုအဲ့လိုပြောတာဟာငါလည်းလှူခြင်းနဲ့ကွာဆိုရဲ့ယသမဘုံတော့အဲ့သွားလှူလို့မရဘူးဒီလက်ဖြစ်စီရကြပါမယ်ဒါပေမဲ့လှူထိုက်တာပဲလှူရတယ်ဟဟလားဗျာလှူထိုက်တာပဲလှူရတယ်ဆိုအဲ့ဒါကိုလူထိုက်တာဆိုတာလေးကဒီရနေရပစ္စည်းတွေလားဗျာလူအပ်တာလူတင့်တာလူထိုက်တာလူကောင်းတာအဲ့လိုပြောတာလူကောင်းတာပဲလူရဓာတ္တပန္တိဒါနအဲ့တော့ဝိจุဆိုလိုက်တော့ဓာတ္တပန္တိဒါနလို့ကာမတာရဏဝိจุဆိုရင်ဒါနရဘာရတော့ဒါနဝတ္ထုရတယ်ဝတ္ထုရ၏ဒီရဓမ္မဒါနဝတ္ထုရ၏ဟုတ်လားဗျာဟုတ်အတနည်းကောက်ရတာနောက်တစ်ခုကဒီယတိဣဒာယာတိဒါနံဣဒာယလို့အဋ္ဌိတင်နေဆိုတာကကောက်မဲ့အရာကောက်ကစေတနာလို့အဋ္ဌိတင်ဖြစ်နေလို့နော်ကောက်မဲ့အရာကောက်ကစိတ်တန်လို့လူကျင်တဲ့စိတ်လို့ကောက်လို့ချင်းဒီယတိဣဒိနာတိပြောလားဗျာဒါကစေတနာကိုကောက်မှာမဟုတ်လို့လူလည်းလူလည်းပြောနေကြတော့ဟောစေတနာကောက်နေစေတနာကောက်နေဆိုတော့စေတနာပဲကောက်ကြတာပဲလေနားရလားဗျာလူပြဆိုလို့ချင်းအဲ့အရာကောက်တာနှစ်မျိုးရှိတယ်တချို့ပုဂ္ဂိုလ်ကဘာဒီလူမာရုံးလို့မေးတဲ့ပုဂ္ဂိုလ်ရှိတယ်ဟုတ်လားဗျာအာသင်္ကန်းနေလူမဥမာမြန်ဆောင်းနေလူမတချို့ကဒါနဆိုတဲ့ပြဿနာမှအဲ့လိုအ
အလူထုမေးတဲ့ပုံကိုရှိတယ်ဟုတ်လားဗျာဟုတ်တချို့ကျတော့အဲ့လိုမပြောဘူးဟာဟိုမှာလူနေရတဲ့စေနာကောင်းတယ်လူနိုင်လူနိုင်တယ်လူနိုင်ပါစေတန်းနိုင်ပါစေနဲ့သူ့စေတနာကိုပြောကြတာတွေ့လားဗျာအပြင်းမောင်းအတိုင်းတော့ဒါပေမဲ့အဲ့စေတနာကလူချင်းရဲ့အကြောင်းတရားစေတနာကလူချင်းရဲ့အကြောင်းတရားလူချင်းရဲ့အကြောင်းတရားမို့လို့တတ်အပ်ကြောင်းရချင်းဆိုတဲ့အကြောင်းအနှက်ကိုခေါ်တဲ့တတ္တိယဝိပတ်နဲ့အေတာယလို့အဲ့လိုဆိုတာတွေ့လားဗျာအေတာယလို့ဆိုလို့ရှိရင်အေတာယလို့မှတ်ရဘူးအာနာဝိပတ်ဟိုကရိုင်းအနေကရိုင်းနဲ့ဆိုအဲ့နေရာမှာအကြောင်းတရားအကြောင်းတရားဆိုရင်အေဒီနာနဲ့ဆိုပြောလားဗျာဟုတ်ဒီကောင်ကျတော့စေတနာအဋ္ဌိတိန်ဖြစ်နေလို့အေဒါယနဲ့ဆိုပြောလားဗျာဟုတ်အဲ့တော့အလူတစ်ခုမှာဥစ္စာနှစ်မျိုးတွေ့လိမ့်မယ်သူတို့ကျွေးမွေးတဲ့လူတန်းနဲ့ပစ္စည်းဝတ္ထုတွေတွေ့လိမ့်မယ်စားပောင်တောက်ပောင်ဆိုတော့သူ့ရဲ့စေတနာလည်းတွေ့လိမ့်မယ်နှစ်မျိုးနော်စေတနာလည်းတွေ့လိမ့်မယ်နော်ပစ္စည်းကြီးတော့မတွေ့နဲ့ပစ္စည်းတော့တွေ့နေတယ်များတယ်တော့လုံးနေမှာဆိုဟုတ်လားဗျာဟုတ်နေလဲစေတနာရှိလို့လူတာများလဲစေနာရှိလို့လူတာသူ့အတိုင်းသာအာသူစေတနာပဲလို့မြင်ရတယ်ဥစ္စာအဲ့လိုမဟုတ်ကောင်းတယ်ဆိုတဲ့သွားမြင်တော့ကောင်းတယ်လောဘဖြစ်သွားတယ်မကောင်းတယ်ဒေါသဖြစ်သွားတယ်ဒါလေးတွေမှကလာပြနေတယ်သွားလို့တာနားလားဗျာအာအဲကြောင့်ဝိထုတိမမြင်ပါနဲ့အဲနည်းနည်းပေးတယ်ဆိုရင်လည်းလုံးဝမပေးတဲ့လူနဲ့ဆိုင်ရင်ရှိကျူးစရာကောင်းပါတယ်မဟုတ်လားဗျာဒါမှအပ္ပံဒစ္ဆံပြီးရာစီတော့အမေအများကြီးမလူနိုင်ဘူးလားအပ္ပံနည်းနည်းလေးတော့ဒစ္ဆံလူလိုက်ပါလို့လားဗျာသွန်တပကံလုံးဥစဉ်စားမှာပဲဗျာဘယ်ကောင်းအောင်စားမှာပဲတလူလေးတော့တူကောင်းပါတယ်မဟုတ်လားဗျာအဲ့လိုပေါ့ဒီတော့ငွေရတဲ့ဘာလို့တကယ်ရတဲ့ရောက်လို့ဖြစ်မှာလို့အမအချပါဒီဝယ်စားတာဝယ်စားတဲ့ခါကျတော့အာဒီကမှအဲ့မှာဒီပဲဘတ်ဒီဘာတွေအဗကံမှာကတ်နေတဲ့အာလူအနှစ်ဒီဘာတွေဆိုတော့အကုန်လုံးလက်နဲ့ရက်တွေ့တယ်ဟာပိုးစိစားလို့ရှောင်းတော့ပေါ့ကွာလို့အလောက်ကြီးပဲအကုန်လုံးပြတ်လို့ပြအောင်မို့ဒါလည်းပဲပတ်စံပြတဲ့ထဲပါတယ်သူကတော့ဒါလည်းပတ်စံနဲ့ဝယ်တဲ့ထဲပါလို့လည်းအကုန်စားတာပဲအကုန်ရက်တာအဲ့တော့ဘုရားအလိုကြီးတွေမရဲနဲ့လူရောရလားဘုရားညာတာရပါဘုသူတို့ဒီလိုတော့ကိုဘိုက်ဝင်ပြီးရောအဲခြေတုံးကအဲ့လိုမဟုတ်ဘူးဘုရားဒီလိုဆေးလိုက်တယ်ဆိုရင်အမှထမင်းတို့ဟင်းတို့နေကြံသေးတယ်မလားဆေးကြောပြီးတော့ကုတ်တက်ကဘာမှတန်ချင်းမရှိတော့ဘူးကိုကောင်တွေကပွဲစီ10ကောင်15ကောင်လောက်ကဒီကောင်ဒါပြေးထမ်းကြတာဘုရားဟလားဘုရားသူတို့တော့ဆိုင်ရင်ကြီးတွေဟလားဘုရားအတမန်းသွန်ဖင်ရဦးတွေဘုရားသူတို့မှဒီမှာ5ကောင်လာပြေးလာပြီးထမ်းတာတွေ့လားဘုရားအဲ့ဒါကိုကနေတယ်သူသားတွေ့တယ်ဟိုကောင်တွေကျတော့များတော့များလို့နေတယ်တယောက်တည်းတော့မနိုင်ဘူးတကောင်တည်းတော့မနိုင်ဘူးတွေ့လားဘုရားအောင်မျိုးတော်ကငေါလောက်ကပြေးလာကုန်တာပါလေ။ကဲအကြတော့လှူတဲ့နေရာမှာဒါနာဝတ္ထုကိုကောက်ရင်လှူအပ်သောကြောင့်လို့ကမ္မတာရဏယူရမယ်နော်။ဟုတ်။ဒါရဗန္ဒီတဏအလိုမလို့ကမ္မတာရဏဟုတ်တာပေါ့လှူထိုက်တာပြည့်စုံဝတ္ထုတွေ။လှူခြင်းအကြောင်းတရားစေတနာတွေ့လားဗျာ။ဒါနာဝတ္ထုနဲ့ဒါနာစေတနာ။ဒါနာအယဒါနာဝတ္ထုနဲ့ဒါနာစေတနာ။နှမျိုးနော်။ဟုတ်။ကောက်မယ်ဗျာ။ဒါတပန္တိဒါနံဒါတပန္တိဒါနံဒါတပန္တိဒါနံဟုဒါတပန္တိဒါနံဟုကမ္မတာရဏပြုခိုင်ကမ္မတာရဏပြုခိုင်ကမ္မတာရဏဝဆနထပြုခိုင်ကမ္မတာရဏဝဆနထပြုခိုင်ဒေယဓမ္မဒါနဝတ္ထုယဤဒေယဓမ္မဒါနဝတ္ထုယဤမတပ်ပအောက်ကလိုင်းတာလိုင်းတာပြီးတော့ကံလို့သူရဲ့သူ့အပေါ်ယူတာပေါ့ကံဣဒာယအောက်ကလိုင်းတာသူ့အောက်ကနေပြီးတော့ကရဏနော်အဲ့စီမရှိအဲ့စီနာမရှိမဘလူးတွေဗျာလူချင်းအကြောင်းတွေအဲ့လိုဘုဇဏပစ္စံဘောတို့အောင်းတယ်မဟုတ်ပစ္စံဘောလဲတယောက်တည်းသုံးနေတာဗျာအဲ့စီနာလေးပါလာမှခွဲဝေသုံးခြင်းနဲ့ဖြစ်စိတ်ဖြစ်လာတာဟာဟိုကောင်တွေကွာတသက်လူတစ်ခါမဆောက်ရိုးလိုက်ဦးမှာပါဒီလိုမျိုးလေးစီနာလေးဖြစ်လာတာပေါ့အရမလားဗျာဒီယတိဣဒာယာတိဒါနံဟုဒီယတိဣဒာယာတိဒါနံဟုကရဏတာရဏဝဆနထပြုခိုင်ကနနနာအကြောင်းတရားလားအကြောင်းတရားတတ်အပ်ကြောင်းလေအကြောင်းဆိုတော့အဲကရဏတာရဏတော့ပြောတာနော်အောင်ကြောင်းတော့အနေပြီးတဲ့ပုံမှာအမြဲတမ်းအဲ့လိုအင်းဟိုတတ္တိယဝိမနဲ့ဆိုတယ်ဒါနစေတနာယဤဒါနစေတနာယဤကောက်ရပါလားအဲ့တော့လည်းစမပင်းပြီးနေပါပဲအဲ့လိုအဓိပ္ပာယ်တကယ်တမ်းကြောင့်မခက်ဘူးလို့လားဗျာတပည့်ရကောင်းကောင်းကောင်းသေးဗျာသဘောနာနေမှုတော့ဖြစ်သေးတယ်အဲ့လိုအဓိပ္ပာယ်ရပါဠိအနှက်နဲ့လောက်တာနဲ့လည်းအောင်နာပဲအရာကောင်တလုံးမှမကြည့်တော့မှအကြောင်းနဲ့အရာကောက်တယ်လို့ပါဠိတွေအနှစ်တွေအရာကောက်တဲ့ဒီအဓိပ္ပာယ်တင်တာတွေပုံတော်ကြိုက်သေးတယ်။ဟိုပါဠိတော်ကမြတ်စွာဘုရားဟောတဲ့ပါဠိတော်မျိုးလို့ဆောင်းနဲ့ဆောင်းသိမ့်လို့တချို့ဆိုအာဂုံတော်ဆောင်းထားတာမျိုးလို့ဟိုအဲကြောင့်မလို့လေဒီပါဠိတွေပါရောက်အောင်လုပ်ပြတာလားဗျာ။ဟုတ်ကဲ့။နောက်တစ်ခုကအဲ့ဒီမှာပဲဘုရုမေးထားတော့ဆိုတော့စေတောပရိယညာနေနာကုသလစိတ်တသမင်ကိတစိတ်တဇာနာတိလို့ဦးဇင်းတို့အဲ့ဝင်းပါဠိမှာပါတယ်ဟုတ်အမစေတောပရိယညာလို့ပါတယ်ဗျာဟုတ်ဟောပြီးပြီပဲတဲ့အောက်မှာဗာပြလို့ကုသလခန္ဓာစေတောပရိယညာနာတာလို့ထောက်ခေါ်တာနှစ်ခါထပ်နေတယ်မဟုတ်လားတဲ့အဲတော့
စေတောပရိယညာနေနအစရှိတိကပုဂ္ဂလာဒိဋ္ဌံဒေသနာဘာလဲတော့စေတောပရိယညာနေနအစရှိတိကပုဂ္ဂလာဒိဋ္ဌံဒေသနာပုဂ္ဂလာပုဂ္ဂလာဒိဋ္ဌံဒေသနာပုဂ္ဂလာဒိဋ္ဌံဒေသနာဟုတ်ဟောတော့မှစေတောပရိယညာနတအစရှိတိကဓမ္မဒိဋ္ဌံဒေသနာဘာလဲတော့စေတောပရိယညာနတအစရှိတိကဓမ္မဒိဋ္ဌံဒေသနာတရားဟောတဲ့ကောင်မှအဲ့လိုနှမျိုးရှိပါတယ်ဒီပုဂ္ဂိုလ်ကတရားတရားကောင်းတယ်ဆိုလို့ချင်းအဲ့ဒါပုဂ္ဂိုလ်ပါတဲ့အတွက်ကြောင့်မလို့အဲ့ဒါပုဂ္ဂလာဒိဋ္ဌံဒေသနာဟုတ်လားဗျာပုဂ္ဂိုလ်ပါလို့နော်စေတနာကပုဂ္ဂိုလ်မှာဖြစ်တာမဟုတ်ဘူးစေတနာကကုသိုလ်စိတ်မှာဖြစ်တာလို့သိရင်ပုဂ္ဂိုလ်ချာလို့မရတော့တွေ့လားဗျာအဲ့ဒါဆိုရင်ဓမ္မဒိဋ္ဌံဒေသနာတွေ့လားအဲ့ဒီဓမ္မဒိဋ္ဌံဒေသနာနဲ့ဥစ္စာကိုကြွတောင်းဝင်နေတယ်တွေ့လားဗျာဟိုကတော့ပုဂ္ဂိုလ်သွားလေးစားမယ်ကြီးညိုမယ်ဒီလိုစိတ်တွေတော့ကုသိုလ်စိတ်တွေဖြစ်မယ်မကြွတောင်းဝင်ဘူးပုဂ္ဂိုလ်ကြမ်းနေလို့တွေ့လားဗျာအဲ့ဒေသနာနှမျိုးရှိတယ်အဲ့စေတောပရိယညာနေနာဆိုတာဟိုမှာကုသလစိတ်တသမင်ကိတာကုသိုလ်စိတ်နေပြည့်စုံသောပုဂ္ဂိုလ်ဤဆိုပုဂ္ဂိုလ်ပါတယ်လေဟုတ်ဒါဆရာတော်တွေကရေးတဲ့ပုဂ္ဂိုလ်တွေကဖြတ်ရေးထားတယ်မို့လို့မဝကြအပြည့်ရေးလို့ရှင်စေတောပရိယညာနေနာကုသလစိတ်တသမင်ကိတာတွေ့လားဗျာဟုတ်ပြည့်စုံသောကုသိုလ်စိတ်နေပြည့်စုံသောပုဂ္ဂိုလ်တဲ့တွေ့လားဗျာဟုတ်အဲ့ပုဂ္ဂိုလ်ရဲ့စိတ်ကိုပြန်မြင်တာလေဒီလိုလာတာမြတ်စွာဘုရားအဲ့လိုမို့ကုသိုလ်လုံးလို့ကုသိုလ်စိတ်လို့မြင်တာဒီပုဂ္ဂိုလ်ရဲ့စိတ်ကိုမြင်တာမဟုတ်ဘူးကုသိုလ်လုံးလို့ကုသိုလ်စိတ်ကိုမြင်တာတွေ့လားဗျာအဲ့တော့ဓမ္မဒိဋ္ဌံတွေ့လားဗျာအဲဆိုလို့ချင်းမြတ်စွာဘုရားဟောတဲ့နေရာဒီမှာပုဂ္ဂလဒိဋ္ဌံရှိတယ်ဓမ္မဒိဋ္ဌံရှိတယ်ဟုတ်လားဗျာပုဂ္ဂလဒိဋ္ဌံကကျွတ်တန်းမဝင်နိုင်သူအတွက်ဓမ္မဒိဋ္ဌံကကျွတ်တန်းဝင်နိုင်တဲ့ပုဂ္ဂိုလ်အတွက်တရားနှမျိုးရှိတယ်ဗျာအဲ့လိုကိုကတရားနာတဲ့ကျွတ်တန်းဝင်မအောင်မေးနဲ့ဓမ္မကိုစိတ်ဝင်စားမှသာကျွတ်တန်းဝင်မယ်လို့အဲ့လိုလည်းမှတ်ကြအောင်ဗျာအဲ့လိုကိုကဝိသကာအကြောင်းကျွတ်တန်းဝင်ဦးခန္ဓာရှုတဲ့ဝိပဿနာဉာဏ်ရဲ့အကြောင်းတွေ့လားဗျာဝိပဿနာဉာဏ်ရဲ့အကြောင်းပြောမယ်ဆိုအဲ့လိုအဝိပဒနာညာဘယ်ရှုတော့ပေါ်တဲ့ခန္ဓာကိုရှုတယ်ဘလို့ရှုတာတော့မမြဲဘူးလို့ရှုတယ်တွေ့လားဗျာဘသူပါတော့မပါဘူးအဓမ္မဒိဋ္ဌံတွေ့လားဗျာဟုတ်ဟိုကိုယ်တော်လေးတရားထိုင်နေတယ်ကဲဟိုကိုယ်တော်လေးသူပုဂ္ဂိုလ်ပါဘူးလားပါတယ်နော်ပုဂ္ဂလဒိဋ္ဌံတွေ့လားဗျာဟိုကိုယ်တော်ကတရားထိုင်နေကိုယ်တော်ကတကယ်ဓမ္မမြင်လို့ကြိုးရင်ကြိုးသွားမယ်လာပြောတဲ့လူကတော့မကြိုးတော့ဘူးကြီးညိုစိတ်တော့ဖြစ်မယ်နော်အဲပုဂ္ဂလဒိဋ္ဌံကြီးညိုစိတ်ဖြစ်တယ်ကြိုးတန်းမဝင်ဘူးဓမ္မဒိဋ္ဌံကြိုးတန်းဝင်နေဗျာအဲ့လိုကွာရမလားဒါမျိုးရှိမှတော့ဝါကြအပြည့်ပြောပါဆိုရင်စုရောပရိယညာနေနဲ့သတ်သက်မဟုတ်ဘူးသူရဲ့ရှိမှဘယ်လိုပါတော့ဆိုတော့ကုသလစိတ်ဓာတ်တမင်ခိတာစိတ်တန်ဇာနာတိတမင်ခိတာဟဟလားဗျာကုသိုလ်စိတ်နဲ့ပြည့်စုံသောပုဂ္ဂိုလ်ဆိုပုဂ္ဂိုလ်ပါနေလို့နော်အဲ့ပါဠိပါမှာပုဂ္ဂလဒိဋ္ဌံလို့သိလွယ်မယ်သောပေါက်လားဗျာအဲ့ဒါမှာပုဂ္ဂိုလ်ဒိဋ္ဌံသိလွယ်မယ်လေဗျာသူအဲ့ဒါမှာပါဒီတိုင်းကြီးထားတော့ဦးဇင်းတို့နားမလည်ဘူးဖြစ်နေဟဟလားဗျာအဖြစ်မယ်နော်စေတောပရိယညာနေနအစရှိတိကစေတောပရိယညာနေနအစရှိတိကပုဂ္ဂလာဒိဋ္ဌံဒေသနာပုဂ္ဂလာဒိဋ္ဌံဒေသနာစေတောပရိယညာနတအစရှိတိကစေတောပရိယညာနတအစရှိတိကအဲ့ဒီမှာကုသလခန္ဓာအိဒီဝိရညာနတစေတောပရိယညာနတနော်အဲ့ဒီမှာဆောင်းဝဲမိတဲ့ပုဂ္ဂိုလ်ကစေတောပရိယညာနတကိုခွဲမိတာမို့လို့အဲ့ကုသလအိဒီဝိရညာနတကိုကြော်လိုက်တွေ့လားဗျာကုသလခန္ဓာစေတောပရိယညာနတနော်စေတောပရိယညာနဲ့တဲ့ကုသလခန္ဓာကုသိုလ်ခန္ဓာတွေကိုအောင်ပြုတယ်ဆိုဘယ်လိုလဲမပါဘူးတွေ့လားဗျာကုသလခန္ဓာဟာကုသိုလ်ခန္ဓာကုသိုလ်ခန္ဓာတွေကိုယောက်ျားစွန်းတော့စားပေါင်းတောက်ပေါင်းဆိုဘယ်လိုလဲလှမ်းမကြည့်ဘူးနော်ဟာစားစေခြင်းတောက်စေခြင်းနဲ့စေနာဖြစ်နေတာလှမ်းကြည့်လိုက်တော့ပြောတာတွေ့လားဗျာလူကိုလှမ်းမကြည့်ဘူးနော်အဲ့ဒါစေတနာထုတ်ပြနေတာဒါကုသိုလ်တရားတွေပဲပေါ့အဲ့လိုအောင်ပြုတော့ခါကျပုဂ္ဂိုလ်မပါဘူးတွေ့လားဗျာအာစားပေါင်းတော့ပါဆိုဘ누구ကကျွေးနေတာပါလေလို့ကြည့်လိုက်ရင်တော့ပုဂ္ဂလဒိဋ္ဌံဘောပေါက်လားဗျာဟုတ်ပြန်ပြောကြည့်ပါဦးစေတောပရိယညာနေနအစရှိတိကစေတောပရိယညာနေနအစရှိတိကပုဂ္ဂလဒိဋ္ဌံဒေသနာကုသလခန္ဓာစေတောပရိယညာနတအစရှိတိကဓမ္မဒိဋ္ဌံဒေသနာဓမ္မဒိဋ္ဌံဒေသနာဖြစ်၍ဓမ္မဒိဋ္ဌံဒေသနာဖြစ်၍ပုဂ္ဂိုလ်ကိုမသုံးသတ်မူ၍ဓမ္မ၏အစွမ်းဖြင့်ပြခြင်းငါသာဟောပါသည်တချို့ကနည်းနည်းလေးတူလို့ရှင်ဟာဒါကြီးကထပ်နေပြီလို့ပြောလို့ဟုတ်လားဗျာမဟုတ်ဘူးပုဂ္ဂိုလ်ကြီးကရမင်းတို့တည်းကစပြောတာတို့ဖျားရီရတော့ဓမ္မသက်သက်သုံးသက်တာနဲ့ထပ်ပြတာတွေ့လားဗျာတို့သုံးသက်တာလို့ပြောရလေဘုရားတို့ကလောကမှာလူလုံးဘယ်သူလုံးနဲ့တမ်းမိတာတွေ့လားဗျာပုဂ္ဂိုလ်တမ်းမိတာတွေ့လားဗျာဖျားရီရလည်းမမေးဘူးသူမျက်နှာကြီးမမြင်ဘူးမမြင်ဘူးလူတယ်ဆိုတဲ့ကောကုသိုလ်စိတ်ကလူတယ်ဆိုသိသွားတယ်တွေ့လားဗျာဘသူကလူတာကုသိုလ်စိတ်ကဘသူကလူတာတော့ကုသိုလ်စိတ်ကဟိုပုံပုံပါဘူးတွေ့လားဗျာအဲ့လိုမျိုးဦးဇင်းတို့ကြားဦးတဲ့အရိယာကြီးသုံးသက်တယ်ဆိုအတိုင်းနေဗျာတော့ပုံကိုမသုံးသက်မှု၍တွေ့လားဓမ္မကြီးအစွမ်းဖြင့်ပြခြင်းကထ
Tahu badi. Tapi ayat tahu le jom dia bawa la biar. Tidana nak kuno. Pukulah tidan tidana. Dhamma tidan tidana. Biar naga macam pukulah tidan. Dhamma tidan ni aneh biar no. Pali pada macam melayu le biar naga tidan mau bawa ni tidan. Aw adik aku le do pukulah tidan. Dhamma tidan. Biar macam lo pukulah tidan. Dhamma tidan aduh doa no. Tapi macam tabu mamsul biar biar halah biar. Tabu macam lo malu melayu le. Kerana dhamma tidan lo biar biar dhamma tidan lo je mana. Tamari tanu biar, tamari tanu je, ada pun mahu dulu lah biar. Aduh, apa nak? Aduh, ni jangan ni, ada baharong sura kajar lo. Sama biar, nari lah biar. Tapi kita dah lemah. Orang bani dahana tu, tuan memang uno. Lepas itu dah semua dahana kucu de. Eh, soal ni kan jangsi dah lah biar. Tiada di ini aja tu, dah banyak dulu lah. Sederhana jang dulu lah. Tahu boleh biar. Sederhana dahana sederhana sih de, tiada sederhana sih de, bahana sederhana sih de. Di ni aja dulu mulu dahana sederhana. Siapa dahana itu biar, boleh biar. Tak ada di mahu, nak aku tuah. Di beli ni betul, nenek ni sahaja beli. Di beli nenek, tu siapa itu orang orang macam nenek ni nama yang tu je. Alu di beli ni yang juga halal beli. Kita ni mahu. Tiada ayah kau beli apa le? Tanah dah doa, tiada temari ye doa. Nanti ni asurai le. Alu mah tiada ayah kau beli apa? Lurunai pensenga tiada. Tamani runai datengga dila. Ma durunai ma searoru jira dan jira no. Dengaya nauma ubu dila lesi dira halabya. Atengga dila lesi dira no. Adrum ma jiru dia ma lubya ro usira dan ma demi ma. Canggih ro kuah udih babya. Luwa ubu ni ma yau ke ma ngahwa dila sau dira. Ubu ni yau dekam ma du dini rohi. Nauma tu ma ma du sau lai ma ni sebabya doa dira halabya. Ayo usno dikeh ma jau nauengga dina ma lubla halabya. Cetan tu na ibu ma si bahu bya. Ya, atingga semua ro, atap boleh, mukulah biar. Nungguan teman nangkaran tu, benama leh bau lagi ro. Ayah nawa bayi ro tu ro. Hamidah dah kiri na, sida dah taba bana buri itu. Hamperi dah wah, wihara nanti mari ya mili. Cita itu kerja mera buarai. Ada tu bawa nalu tada biar dah malu halah biar. Oh, cangsi bana itu nuker biar buarai. Kubah di la kayu saudi way ni tu iri eluri. Macam mana biar? Di ro piawu ni, piawu ni, tapi malu ro tu, aisyah ro, aisyah tu takam piawu ho lah ho tu, tetap lu mana ro. Ayah TV la bay, ada. Aduh, kau yang jomsi apa tuan yang takah bay? Mungkin kau jual dua sama jual lo. Aduh, biar. Dah jual dah dulu lah. Mana main lucu nari, mau lah biar. Tapi dah pih biar ano, ubu di lale bare, no? Ubu di lale bare luri mah. Luru nai pensenga di la. Luru nai pensenga di la. Tamani ru nai datengga di la. Tamani ru nai datengga di la. Yahan besen do nai. Yahan besen do nai. Satu pari tauri di la. Satu pari tauri di la. Wada di la hudo. Wada di la hudo. Nisa di la yai. Nisa di la yai. Mereng, cecina tu wada di la tu diluli. Uzun di la, mata hu makhu mata di la cina. Ara guari di la, shongjina di la halah biar. Cemu di la tu, cide halah biar. Cemu di la suraga, uma ina macam itu jitake, kula jalu jitake. Tapi semua lu mau biar. Di lu dah dah, uzun lu balai jibai ni tu halah mulu. Sekarang uma bunga thandi halah biar. Macam itu tu lejar lo. Tu la le, tu cina cina uma jia le masih uba jina cina le piro. Terang ini bagai piro. Ari di jitake le, uba uba kiri si lau biar. Jitake le uba uba le. Ayo punya penyap pun beritai kau lepas itu. Nampak la le luar dah bah awal iya bawa lagi orang jero tu penyap pun dah lepas itu mah. Ah, alu malu aku. Ayo kau aji biar tengah ya dah lepas. Alu gua jen lirik bo. Nampak gua gua cuma senyap senyap jauh la le. Gua si terima jauh la ye. Amida dah na, demah dah na, dah lepas. Tak kuku. Oh, baru gua tengah apa la no. Terus jen orang lirik biar. Ayo punya jero jero sasa ini jere dah lepas. Mana aji le ni sekarang cuma la dah lepas. Udah di lalai barai no. Satu barai itu di lalai mah, uzinu sah di lalai ni anu sokun itu, aitama barai, no? Padi mah kuat tamurah di lalai bah barai halah biar. Halah uzinu huria ada ini, ini dia tamurah di lalai no, pesia dana ini dia di lalai tuh boleh biar. Hari hari kongjora. Jangan bersen jaro arah lima bo. Udah di lalai biar dua, jangan bersen tu nama latih lo. Mana alu mau bahu? Tamani ruya di lalai no malah udah di lalai siaran. Saudara tak kena kau li, tuh boleh biar. Arah ini sih. Aduh ram, macam apa? Tapi ini yang jama, cium cium apa pilihan macam, kau ni dapat si malay kau, kau ni cium kau pilihan mah boleh, mana lah? Ayat tamri ru, nau malay, udah di la baham, halah biar. Tapi di la sura, macam kau nari sama jema di la mau, kau nari luar le? Di la. Tahu lah biar. Dapat si le, di la pilihan ni lah, halah biar. Di la pilihan ni lah, halah tu luar di la rumah di la, di la biar. Cium kau ni, halah biar.
မယုံရင်ဥစ္စာလူကြည့်ကြည့်ပါလားလဲထားတဲ့လူနဲ့မလဲထားတဲ့လူဆိုရင်ဥစ္စာလဲထားတဲ့လူရှိကြူတာမလဲထားတဲ့လူဆောက်ပြင်းကြီးဘာလုပ်နေတာတော့မင်းဘာလို့ရှောက်လုပ်နေတာတော့ခဏလေးတပည့်လဲတာနိုင်ဝက်တနိုင်တော့မအောင်လားနဲ့ဟဲ့လားဗျာဖြစ်လာတတ်တယ်ဟဲ့လားနော်လုတဲ့လူကအပြောမခံဘူးတွေ့လားဗျာတတိလရလည်းခဲခဲစမဟုတ်ဘူးနော်လူတို့နိုင်သီလာတမနေတို့၌ဓနေငါသီလာရံပစင်တို့၌သရူပါရီတောတိသီလာဝဏသီလာဟူသောနေသာသီလာယာယီနေသာသီလာဆိုတော့သူများတို့တစ်ခါတည်းရန်စောက်တည်တာမဟုတ်ဘူးတဲ့ဟဲ့လားဗျဟုတ်အမြဲတမ်းသီလာစောက်တည်တာတဲ့ဟောအောက်မှာကြည့်ဥပ္ပဒရကံမအရာတဲ့ဥပ္ပုန်၌လူတို့စောက်တည်ရသောအထင်ကသီလာယာယီတွေ့လားဗျဟုတ်ဟိုပင်စင်ကသီလာနောက်မှာလူဒီမှာဥပုသီလရှိရတဲ့နဲ့ဘာလို့မထည့်ခဲ့တာရောဆိုတော့နောက်မှာတီလံတမာလိရိတ်တော်ဝါဥပုသရကံမံကတ်တော်ဝါဒါတသက်ဆိုလို့နော်တသက်မဆိုရင်ပြင်စင်ကသီလနောက်မှာဥပုသီလထဲတွေ့လားဗျာဒီမှာဥပုသရကံမံကတ်တော်ဝါဆိုတသက်ထည့်ခြင်းကြောင့်ဟိုပြင်စင်ကသီလနောက်မှာဥပုသီလမထည့်တာပေါ့ဗလားလူဒီမှာဥပုသီလမရှိလို့မထည့်တာမဟုတ်ဘူးနော်ဥပုသရကံမံတသက်ဆိုလက်တန့်ဖြစ်လို့ဟုတ်လားဗျာဒါပေမဲ့ဥပုသရကံမံအရာဥပုန်နေ၌လူတို့စောက်တည်ရသောအထင်ကသီလရ၏အဲ့ဒါတွေကိုပြန်အောင်ပြုတာတဲ့တွေ့လားဗျဟုတ်ပြန်အောင်ပြုတာတဲ့ဟာဒီနေ့တော့ဟိုအကောင်လေးတတ်မလို့တော့မတတ်ဖြစ်ဘူးမတတ်ဘူးချောင်းလိုက်တယ်တိုးစားတော့တွေ့တယ်ငါမခိုးခဲ့ဘူးအဲ့နေရာမှာငါတွေ့ခဲ့ပတ်စံလေးတွေ့ခဲ့တယ်ငါမခိုးခဲ့ဘူးတွေ့လားဗျဟုတ်ပြန်ရှောင်ကျင်တော့ရှောင်ကျင်ခဲ့တာပြန်ဆင်ကျင်တာတွေပေါ့ဟုတ်လားနော်ဒါနာကြတော့လေလှူခဲ့တာကိုပြန်ဆင်ကျင်တာဟုတ်လားဗျငါဘလို့စင်နာထားခဲ့တာဘာဘလို့အရာဥတွေလှူခဲ့တာပေါ့တနည်းပြောအဲ့ဒါအပရစေတနာလေဟဟလားဗျာပုပ္ပံမုံစာအပရဟဟလားဗျာအဲ့တော့အတိပ္ပယ်ရမလားဗျာဟုတ်ပါဘူးခဲကစမဟုတ်နော်အဲ့ဒါလေမင်းတခါမင်းစင်မမှုလို့ပြောတာနော်ငါမှမမေးဘူးစင်မကြီးမေးတာကဲအဲ့အတိပ္ပယ်ပိုင်းလေးကဘယ်လောက်လို့ပဲတစ်ချက်မှတ်ထားမယ်စုံအောင်လို့နော်ဗျာစာအုပ်ကသုံးလုံးယူပဲလိုအပ်တာထက်ထက်ပြောအောင်လို့နော်ကဲအဲ့ဒါဆိုရင်ဒီနေ့ပစ္စည်းပြန်လေးနည်းနည်းသွားမယ်ဗျာပစ္စည်းပြန်ရင်ဆိုတော့တပြို့တော့ဒီနေ့ကောက်ထားတဲ့ပထမအုပ်ကောက်ထားတဲ့အကောက်ကိုသွားအောင်အဟဆာတာလေးကိုဒီကပြန်နည်းနည်းလုပ်ပြအောင်ဒီလိုလိုစာအုပ်မှာဆိုရင်ပထမအုပ်43မှာအရာကောက်ဆိုလို့29မှာကြည့်မယ်ဗျအရာကောက်ဆို29မှာကြည့်မယ်ပစ္စည်းပြန်ရင်ဆိုတာကကိုယ်တို့လောကကြီးမှာပြိုင်နာကြည့်ပါလားငါမှလည်းကားရှိတယ်သူ့မှလည်းကားရှိတယ်ဆိုတော့ဒါပြိုင်နာပဲတွေ့လားဗျာပြိုင်တဲ့ခါတည်းကသတိထားကြည့်တူးနေတယ်တွေ့လားဟာမင်းမှလည်းကားရှိတယ်ငါမှလည်းတိုက်ရှိတယ်ဆိုရင်ဒါကမဟုတ်တော့ဘူးလားနော်ပစ္စည်းပြိုင်ရင်ဆိုပစ္စည်းတူလို့ပြိုင်နာနားလည်လားဗျာငါမှလည်းကားရှိတယ်ကွာငါမှလည်းကားရှိတယ်ကွာဆိုကားချင်းပြိုင်နာတွေ့လားဗျာဒီအတန်းလေးပြောတာဗျာဒါဖြင့်ဆိုလိုရင်းကစတ္တရောခန္ဓာအရူပိနောအိညာမေညာလို့ရွတ်တဲ့အခါမှာစတ္တရောခန္ဓာအရူပိနောတွေ့လားဘုဇနုနားလည်အောင်ပြောရင်အခုတို့အရာကောက်တမားတွေအတိုင်းပြောမယ်ဆိုလို့ရှိရင်တော့အဲ့ဒါပစ္စည်းတရားဟုတ်လားဗျာဟုတ်နမခန္ဓာပစ္စည်းတရားဘာလဲတော့နမခန္ဓာပစ္စည်းတရားအဲ့ဆရတော်ခန္ဓာအရူပိနောဆိုတဲ့နမခန္ဓာကိုပစ္စည်းလို့ပြောမယ်ဆိုရင်နဲ့အဲ့လိုပစ္စည်းမျိုးကြာနေဘေးပစ္စည်းတွေမှာရှိသေးတော့ဦးနဲ့သာသာတာပစ္စည်းကလွဲလို့တွေ့လားဗျာဒီမှာသာသာတာနော်ငါမှကွာတဲ့သာသာတာမှာပြန်သူဖြစ်တဲ့တရားတွေထဲမှာနမခန္ဓာ၄ပါးရှိတယ်တဲ့သာသာတာပြောလိုက်ပြီတွေ့လားဗျာဒါဆိုငါတို့သာသာတာပစ္စည်းလို့စတရောခန္ဓာပစ္စည်းတရားဖြစ်တဲ့ဘယ်ပစ္စည်းရှိသေးတုံးလို့မေးတာတွေ့လားဗျာအဲကြတော့ခါကြတော့ဟိုဘာပြောတုံးဆိုတော့အကြည့်လေးပစ္စည်းဦးဇင်းတို့ကြားဘူးတယ်မလားသာသာတာနေတယအဋ္ဌိအဝိကတအဲသုံးပစ္စည်းကပြောတယ်နေတယလည်းငါ့မှာလည်းပါတယ်အဋ္ဌိကလည်းငါ့မှာပါတယ်အဝိကတကလည်းငါ့မှာလည်းပါတယ်တနည်းပြောအဲစတရောခန္ဓာအရူပိနောပါတဲ့ပစ္စည်းတွေဘယ်ပစ္စည်းတွေလို့မေးတာနားရလားဗျာလေးလေးပစ္စည်းပါနေဘူးလားမနေပါနဲ့နောက်ကြားတစ်ခုပြောမယ်ဗျာနောက်ကြားတစ်ခုပြောမယ်ဆာမျက်နှာ48မှာဆာမျက်နှာ48မှာအရာကောင်းနဲ့ပြောမယ်ဆိုလို့ရှိရင်စာမျက်နှာ29မှာဒါအရောက်တမားတွေအတွက်ပြောတာနော်ဟုတ်အရောက်တမားနဲ့ပြောရင်စာမျက်နှာ29မှာအဲ့မှာဦးဇင်းတို့ဘယ်လိုရေးထားဆိုတော့သာသာတာ83ပိုင်းနဲ့တူဤတဲ့ဘာလဲတော့သာသာတာ83ပိုင်းနဲ့တူဤတူဤဆိုတော့စတ္တရောခန္ဓာအရူပိနောဆိုတော့အညမညမှာလည်းပါတယ်လို့ပြောတာတွေ့လားဗျာဟုတ်ဆရာဒါဘယ်နှပိုက်ဖြစ်သွားတော့ဘယ်နှပစ္စည်းဖြစ်သွားပြီတော့အကြီးလေးပစ္စည်းအညမညရဲ့
အဲ့ဒါပြည့်ပြသွားပြီတော့ငါပစ္စည်းသောပေါက်လားဗျာနော်အဲ့ဒီဘက်စာမျက်နှာ43ပြန်လာခဲ့43ပြန်လာခဲ့နောက်တော့အဲ့ပါဠိလေးနောက်တော့ဘယ်နှပါတော့လို့ဆိုတော့ဦးဇနုမှာရုပ်ဖွင့်တော့လည်းမချပြတော့ဘူးပံပြုဒ္ဓပစ္စယောတိဆိုတဲ့အဲ့ပါဠိတော်မှာပြန်ကြည့်ရင်သိနိုင်နားလားဗျာဟုတ်ပံပြုဒ္ဓပစ္စယောတိမှာကြည့်ကြည့်လိုက်ဦးဇနုပစ္စယနေတိတာပေါ့စာမျက်နှာ၈မှာပါဠိတော်စာမျက်နှာ၈မှာစတ္တရောခန္ဓာအရူပိနောဟောသူလဲပါတာပဲတွေ့လားဟုတ်ပါဗျာဟာသူဟာငါလဲဝင်ပြန်ဝင်ငါမှလဲရှင်နေဆိုရင်လည်းစိတ်စိတ်တွေရှင်နေတာငါမှလည်းရှိတယ်တဲ့တွေ့လားဟုတ်တန်ပြုဒ္ဓမှာလည်းရှိတယ်တဲ့နော်ဟုတ်အဲ့လိုပစ္စည်းပြိုင်ညာကိုပြောထားလားဗျာဟုတ်ဟိုသင်ညာဆန်ဆန်ပြောရရင်တော့စတ္တရောခန္ဓာအရူပိနောပါတဲ့ပစ္စည်းတွေကိုရွေးမိတာတွေ့လားဗျာဟုတ်ဘဏ္ဍကဆူခဲ့ပြီလို့ပြောတာနော်ဟာသာဇာတနေတေယအာထိအဝိရကြီးသေးပစ္စည်းမှလည်းဆူခဲ့ပြီနော်ဟုတ်အစွမ်းနာပါတော့အညမညမှလည်းဆူခဲ့ပြီဒီမှာတန်ပြုဒ္ဓမှလည်းဆူခဲ့ပြီနောက်တစ်ခုပြမယ်ဗျာစာမျက်နှာခွန်စာမျက်နှာခွန်ပိုက်စလေးတွေ့လားဗျာဟုတ်ဝိပါကစတ္တရောခန္ဓာအရူပိနောတွေ့လားဗျာဟုတ်သူလဲဝိပါကလေးတိုးလာတာပဲရှိတယ်စတ္တရောခန္ဓာအရူပိနောပညာမဉ္ဇဉ်တွေ့လားဗျာဟုတ်စတ္တရောခန္ဓာအရူပိနောပါတာတွေ့လားဟုတ်အဲ့ဒါ၄လိုက်ပြောရတာပဲနားလားဗျာဟုတ်အဲ့ကြတော့ဦးသနိုးပါဠိရွတ်ဖတ်တဲ့ပုဂ္ဂိုလ်ကနမောနမဖတ်ပဲနဲ့ဒီဘက်ကဘယ်မှာပါခဲ့တယ်ဘယ်မှာပါခဲ့လို့သိရင်လည်းပစ္စည်းပြန်အော်လို့ရတယ်နော်ပစ္စည်းပြန်အော်လို့ရတယ်ဟုတ်လားဗျာဟုတ်ကဲအဲ့ဒါကျတော့အဲ့ဒီပစ္စည်းတွေပြောတာနော်ဟုတ်ကဲအဲ့တော့ပစ္စည်းပြန်ကြည့်အောင်စာမျက်နှာ43မှာဟိုအဲ့ဒီအောက်ဆုံးလေးမှာကရိုင်းပတ်ဆိုတဲ့အောက်လေးထဲမှာ၃ချောင်းကျော်လိုက်တော့တဟဇာဒတဟအင်နိပါအာအဝီတွေ့လားခွန်နဲ့တွေ့လားဗျာတဟအကြီးသေးပစ္စည်းကိုပြန်ပြောမယ်နော်တဟဇာတာနေတ္တယအထီအဝိကတအဲ့လိုလွယ်အောင်လို့ပြန်ခံရထားတာဗျာအဲ့ဒါအလတ်ထင်းရဘယ်သူပါလာလဲဆိုတော့အင်ပါတန်ဗါတဲ့တော့အင်ပါတန်သုံးခုလေအခုနပစ္စည်းမနေဘူးလားအလတ်က၄ပစ္စည်းရှိတယ်အင်ပါတန်ဝိတ်အလတ်ကဘယ်နှပစ္စည်းတော့၄ပစ္စည်းအင်ပါတန်ဝိတ်ဉာဏ်မြညာဝိပါကတံပြုဒ္ဓဝိပြုဒ္ဓဟလားဗျာဟုတ်ဒါပြင်ဒီနေရာမှာဝိပြုဒ္ဓလေးကဘာလို့မရတာတော့ ਉਹ နဲ့နာနဲ့ယောဝိပင်ယောဒါဆက်တာတော့ခန္ဓာအရူပိနောဆိုနာနေကြီးပဲလေဟုတ်အဲဝိပြုရပါမလားမရပါဘူးအဲ့လိုပြောတာနော်ဟုတ်ဒါပြင်သာသာဒပစ္စေနာဟူသောကရိုင်းပတ်ဖြင့်နော်သူကသာသာဒပစ္စေနာလို့ဆိုထားတာအဲ့သာသာဒပစ္စေနာနေရာမှာသူ့လိုပစ္စည်းတရားတူတဲ့တခြားပစ္စည်းတွေဘာတွေထပ်ထည့်ဆုံနိုင်တော့ဆိုတော့ဉာဏ်မြညာပစ္စေယေနနေတယပစ္စယေနဝိပါကပစ္စယေနတံပြုဒ္ဓပစ္စယေနအထိပစ္စယေနအဝိကရပစ္စယေနအစအဆုံးဖတ်ကြည့်လိုက်ရင်အဲ့လိုမျိုးစတ္တရခန္ဓာအရူပိနောနောက်မှာကရိုင်းပတ်တွေခုနှစ်ခုရှိတယ်လေတွေ့လားဗျာဟုတ်တော့ပေါ့လားဟုတ်အဲ့တော့ဦးဇင်းတို့အဲ့အပိုက်လေးကတို့ပဋ္ဌာန်းရွတ်တဲ့ခါမှာဗဏ္ဍခါတော်ဆိုရမယ်ဆိုတော့မြင်သွားတာတွေ့လားဗျာဟုတ်ပစ္စည်းချင်းတူတာလေဟုတ်ပစ္စည်းချင်းတူလို့ပြိုင်တာတနည်းအားဖြင့်တဟဇာတမှာရတဲ့နာမခန္ဓာ၄ပါးသည်ထို့တူတဟအဲ့ပစ္စည်းဘက်မှာနမခန္ဓာ၄ပါးရတာတခြားပစ္စည်းတို့ဖော်ပြပါလို့ပြောတာဟုတ်လားဗျာဟုတ်ဒီနေရာမှာတော့ကွာတဲ့သာသာတာပစ္စည်းနာလို့ဆိုတာပေါ့လေတန်ပြုဒ္ဓရောက်တဲ့အခါကျတော့တန်ပြုဒ္ဓပစ္စည်းနာလို့ဆိုမှာပဲတွေ့လားဗျာဟုတ်အဲ့ဒါအဲ့ခုနပစ္စည်းရမလားရပါတယ်ရရင်ဖြစ်မယ်နော်ဟုတ်အလတ်၄ပစ္စည်းအကြီး၄ပစ္စည်းလို့၈ပစ္စည်းရှိတဲ့အထက်မှာခုနပစ္စည်းတည်းပြောတဲ့အတွေ့အလတ်ထက်ကဘသူရောက်နေတော့ဝိပယောဝိပယောလတ်ထက်ကဘသူရောက်နေတော့ဝိပယောချုံးခံရတာနော်တလုံးချင်းချင်းချုံးမစိုးလို့အလတ်၄ပစ္စည်းအကြီးလေးပစ္စည်းအလားလေးပစ္စည်းကဘာတွေတော့အင်ပါတန်ဝိတ်ဘာတွေတော့အင်ပါတန်ဝိတ်အကြီးလေးပစ္စည်းကဘယ်သူတော့သာသာနေတရားအတ္တိအဝိတ္တအားလုံးမနေပစ္စည်းတော့ရှစ်ပစ္စည်းဘယ်နှပစ္စည်းတော့ရှစ်ပစ္စည်းအားလုံးဆိုပြန်ပေါင်းတာလေဟုတ်လားဗျာရှစ်ပစ္စည်းတည်းမှာခွန်ဆိုတော့တခုရောက်လာတွေ့လားဗျာအဲ့ဒါဘာကြောင့်ရောက်တာတော့ဘယ်သူရောက်တော့သိရမယ်လေအဲ့ဒါဆိုပစ္စည်းပြန်လွယ်တာပေါ့ဗျာဟုတ်လားဗျာဝိပယောရောက်နေတယ်ဘာရောက်နေတော့ဝိပယောရောက်နေပါလေအဝိပယောကဘာလို့ရောက်တာတော့နာနဲ့ရောဝိပယောဒီမှာစတ္တရောခန္ဓာအရူပိနောဆိုနာနေကြီးပဲဆိုတော့ तू ဝင်လို့ရပါမလားမရပါဘူးသူ့ပါဠိမှာလည်းအဲ့လိုစတ္တရောခန္ဓာအရူပိနောမရှိဘူးဗျာနားလားရူပိနောဓမ္မအရူပိနောဓမ္မနာဝိပယောဓာပစ္စေနာပစ္စယောအရူပိနောဓမ္မရူပိနံဓမ္မနာဝိပယောဓာပစ္စေနာပစ္စယောလို့နာနဲ့ရောယုံနဲ့နံဒါပဲရှိတယ်တွေ့လားဗျာ
အဲ့အဲ့ခုနပစ္စည်းရပါလားအဲ့ရရင်နော်ဟုတ်သာသာပစ္စည်းနာဟုသောကရိုင်းပတ်ဖြင့်သာသာပစ္စည်းနာဟုသောကရိုင်းပတ်ဖြင့်သူဟောဆဲပစ္စည်းကိုထိတ်ဆုံးအဆဆိုရတယ်ဟုတ်လားဗျာသာသာတိုင်ညမင်းညအနိတ္တယသာသာတိုင်ညမင်းညအနိတ္တယပိပါကပိပါကတံပယုတ်တအဋ္ဌိအောက်အဋ္ဌိအဝိကတာသမယုတ်တာဒီအဝိကတာဤခုနှစ်ပစ္စယတတိရို့အတွင်ဤခုနှစ်ပစ္စယတတိရို့အတွင်စတ္တရောခန္ဓာအရူပိနောပါတဲ့နန္တရားတွေအကြောင်းတရားဖြစ်နေတဲ့ပစ္စည်းကခုနှစ်ခုရှိတယ်တွေ့လားဗျာဟုတ်ကဲ့ဦးဇင်းတို့ပြောတဲ့နန်အကြောင်းတရားခန္ဓာနဲ့နန်အကြောင်းခန္ဓာပစ္စည်းတွေကခုနှစ်ပစ္စည်းတော်ရှိတယ်တဲ့ဟုတ်လားဗျာဟုတ်မတော်ကြဦးဇင်းတို့ကံကြောင်းယူပြောမသလိုနော်မဟုတ်ပါဘူးတဲ့ခုနှစ်ခုတော်ရှိတယ်တဲ့အဲ့ခုနှစ်ခုထဲမှာတဲ့ဒီနေရာမှာခုနှစ်ခုထဲမှာတစ်ခုအစပြောတော့မယ်တဲ့သာသာတာပစ္စေနာပစ္စယောတွေ့လားဟုတ်ဘယ်သူလဲတော့သာသာတာပစ္စေနာအဲ့ခုနှစ်ခုထဲမှာသာသာတာပစ္စေအစနော်ဒီနေရာမှာစပြီးတော့အစတော်ခန္ဓာစဆိုတာဟုတ်လားဗျာအဲ့ဒါကြောင့်မတော်တော့တဟလို့အစအစရေးတာတွေ့လားဗျာဟုတ်ဒါပေမဲ့ပစ္စည်းပြန်လို့ရှိရင်သူမေးတဲ့ဟောစေပစ္စည်းကိုထိတ်ဆုံးအစရေးပါနော်ဟုတ်ဒါကြောင့်အဲ့စတော်ခန္ဓာအရူပိနောကဦးဇင်းတို့ဟောပါဗောတံပယုတ်တာပစ္စေနာပစ္စယောလို့ဖြတ်သွားရင်သာသာရာရှိရတံပြုဒ္ဒဆာကြီးဟုတ်တော့ပါလားဗျာအဲ့တော့တံပြုဒ္ဒသာသာရာအညမညနေတရားဝိပါကအဋ္ဌိအဝိကရတို့သွားမှာနော်ဟုတ်ဒါဦးဇင်းတို့ဇယားမူလို့အချင်းအတူပေါက်ရေးတာတကယ်ဖြေတဲ့အခါမှာနာမည်လိုအပြည့်စုံဖြေပါဟုတ်လားဗျာဟုတ်ဖြေတော့မနော်ဟုတ်သာသာရာပစ္စေနာဟုသောကရိုင်းပတ်ဖြင့်သာသာရာပစ္စေနာဟုသောကရိုင်းပတ်ဖြင့်သာသာရာအညမညနေတရားသာသာရာအညမညနေတရားဝိပါကတံပယုတ်တာဝိပါကတံပယုတ်တာအဋ္ဌိအဝိကတာအဋ္ဌိအဝိကတာဤခုနှစ်ပစ္စယတတ္တိတို့တွင်ဤခုနှစ်ပစ္စယတတ္တိတို့တွင်ရှင်းမှာတော့စိုးတစ်ခုပြပြီးမလို့ဒီမှာဆက်မစိုးတော့တာပေါ့ဗျာနော်နောက်ခါလေးမစိုးတော့ဆိုရှင်းမစိုးပြခဲ့လို့ဟုတ်လားဗျာနေရာနဲ့လက်ရင်အခြေကြီးလေဟဲ့လားနော်ခုနှစ်ပစ္စယတတိတို့အတွင်းခုနှစ်ပစ္စယတတိတို့အတွင်းဒီနေရာမှာတော့သာသာရကဏ္ဍမလို့သာသာတာပစ္စယတတိဖြင့်သာသာတာပစ္စယတတိဖြင့်သာသာတာပစ္စယတတိတိဟုသောသာသာတာပစ္စယတတိတိဟုသောတတိဝိသေသဖြင့်တတိဝိသေသဖြင့်ဒီနေရာမှာကျတော့နာမည်အထူးတက်ပါဆိုရင်အဲ့ခုနှစ်ခုတည်းကဘယ်သူလုံးနဲ့ပြောသားမှာလဲအထူးပြောသားမှာဆိုသာသာတာတဲ့ဟုတ်လားဗျာသာသာတာပစ္စယတတိဟုသောတတိဝိသေသဖြင့်တတိဝိသေသဖြင့်ကျေးဇူးပြုဟန်ကိုပြတော်မူ၏ကျေးဇူးပြုဟန်ကိုပြတော်မူ၏အဲကြတော့ဦးဇင်းတို့နာမခန္ဓာ၄ပါးအကြောင်းတရားထားလိုက်ရင်ဘုရားသာသာတာလို့လည်းပြောနိုင်တယ်တဲ့အင်ညမင်ညာလို့လည်းပြောနိုင်တယ်တဲ့နာနာချင်းဖြစ်နေကြတာတဲ့အဲ့လိုဆိုတာနော်နာနာချင်းမှီနေကြတာဒိဋ္ဌိရလို့လည်းပြောနိုင်တယ်တဲ့ဟုတ်လားဗျာဟုတ်အဲ့နာနေထဲမှာတဲ့မင်းတို့အခုပြောနေတာဘာအကျိုးခံစားရုံဘာအဆိုးကျိုးခံစားရုံဆိုတော့အကျိုးဥရတွေလည်းပါတယ်တဲ့တွေ့လားဗျာဟုတ်ပါရမဘာလာကြီးလေခိုင်းပြီးတိုက်မိလိုက်တဲ့နားလိုက်တာဆိုရင်ဒုက္ခဝေဒနာဝိပဿနာတွေ့လားဗျာဟုတ်အဲဝိပါနာရကျင်နာလားနာမဲလားနာမဲဟုတ်ဒုက္ခခံရတဲ့အကျိုးလားဝိပါကလားဝိပါကဘုသူတို့နာရကျင်တဲ့အခက်ကိုပြောတာနော်ဟုတ်ဥပမာကောင်းတာတွေခံစားရတာလည်းအကျိုးပဲတွေ့လားဗျာဟုတ်အဲ့ဒါလည်းဝိပါအကြောင်းပါတာပဲတွေ့လားဗျာဟုတ်အဲ့ဒါအကြောင်းပဲတဲ့ဝိပါကတံပယုတ်တာဝိပါကတံပယုတ်တာအဋ္ဌိအဝိကတာအဋ္ဌိအဝိကတာဤခုနှစ်ပစ္စယတတိတို့တွင်ဤခုနှစ်ပစ္စယတတိတို့တွင်သာသာတာပစ္စယတတိဟုဆိုဝတ်သောသာသာတာပစ္စယတတိဟုဆိုသောတတိဝိသေသဖြင့်တတိဝိသေသဖြင့်ကျေးဇူးပြုဟန်ကိုပြတော်မူ၏ကျေးဇူးပြုဟန်ကိုပြတော်မူ၏ဒါသာသာတာပစ္စယနာတို့မေးလို့နော်တံပယုတ်တာပစ္စယနာတို့မေးမယ်အဲ့စတ္တရောခန္ဓာအရူပိနောဟုတ်စတ္တရောခန္ဓာအရူပိနောတံပယုတ်တာပစ္စယနာပစ္စယောနိုင်တံပြူတာပစ္စည်းနာဟုသောကရိုင်းပတ်အရာကောက်ပါ။နာတံပြူတာပစ္စည်းနာဟုသောကရိုင်းပတ်ဖြင့်ကရိုင်းပတ်ဖြင့်နိုင်တံပယုတ်တာသာသာတာသာသာတာအညာမညာနေတရာအတ္တိအာဝိကတာဤခုနှစ်ပစ္စယတတိတို့တွင်သာသာတံပယုတ်တာတတိဟုဆိုသောတတိဝိသေသာဖြင့်တံပြူတော်မေးပြီလဲလားဗျာတံပြူတော်တံပြူတော်ပြောင်းပြလာနော်တံပြူတော်ပစ္စယတတိဟုဆိုဝတ်သောတတိဝိသေသာဖြင့်ကျေးဇူးပြုဟန်ကိုပြတော်မူ၏ဒါဖြင့်နန်းနန်းချင်းပစ္စည်းပြန်ရင်ဘယ်နှပစ္စည်းတော်ခုနှစ်ပစ္စည်းသဘောပါလားဗျာဝိပယုတ်ဘာလို့မရတာတော့နန်းနေရောဝိပယုတ်နန်းနေရောဖြစ်နေလို့တွေ့လားဗျာသဘောပါလားဗျာအဲ့လိုဒီမှလေးဒီတိုင်းလျှောက်ချင်းနေတေရောပေါ့ဗျာဟိုချဲကလန်ဒါကြီးကြည့်ရသလိုဖြစ်နေမှာပေါ့ဗျာတနေ့တော့မနေ့ပါမှာသူကဖိုက်ရတာဟိုမှာစနေနေ့တရားလောက်ကြီးဆိုတော့ဘယ်လိုလုပ်ကြတော့မှာလို့မြင်နိုင်လားဗျာဟုတ်အဲ့လိုကြီးကြည့်ရတာမဟုတ်ရှဲကလင်နာဆိုတာလဲဘဲကွက်ကဘယ်နာလေးရဘဲအန်ယူကြောင့်ဘယ်လိုထွက်သွားလို့ဒီနေရာမှာဘယ်လိုဖြစ်ရမှာဒါကြောင့်မနောက်ကွက်ကဘယ်လိုလာတယ်နဲ့အဲ့လိုချိတ်သွားမှသူကလဲရသလိုပေါ့ဟုတ်လားဗျာဘယ်တိုင်းကြက်လို့ကတော့ဥစဉ်ခက်မှာပေါ့ဗျာဟုတ်လားဗျာဟုတ်ဘဲ
ဘယ်ကောင်ဘလို့ထိတ်ထိတ်ချင်းပူးကြတာထိတ်ထိတ်ကြပြီးတော့ကပါဝါကြထားတာဘလို့ဒီလိုမျိုးတွေပေါ့ဗျာအဲ့လိုမျိုးတွေသူ့အတိုင်းလေးလုံးမအဲ့လိုရလွယ်တာပေါ့သာသရာအညမြနေတဲ့ဝိပါကတံမျိုးအဋ္ဌိအဝိပြီးခုနပစ္စည်းပြန်တော့ရပါလားဘာဖြစ်လို့အကဲခုနပစ္စည်းကသာသရာမျိုးဖြစ်နေမပြိုင်နာနာတော့နဲ့နာမည်ကအငယ်ပါတယ်ဆိုရတာဗျာအငယ်ဆိုတာသူတို့ပြောတာနော်တရားနည်းတဲ့ပစ္စည်းဗါတဲ့တော့တရားနည်းတဲ့ပစ္စည်းကဲဦးဆုံးကာမပစ္စည်းတို့ကာမလားစေတနာလားစေတနာတဘာလဲစေတေတဘာလဲတွေ့လားဒါနာမည်ခန္ဓာ၄ပါးလုံးလीနာမည်ခန္ဓာ၄ပါးလုံးရှိတဲ့ဟိုက်သာသရာမှာလာပြီးတော့စေတနာတစ်လုံးနဲ့ရှိတဲ့ကာမပစ္စည်းကလာမပြိုင်နိုင်ဘူးတွေ့လားဗျာဟုတ်ပါကဲဟိုကောင်ကပြောနေပြီငါမတိုက်ရှိတယ်ကားရှိတယ်လဲရှိတယ်ရာရှိတယ်ရွှေရှိတယ်မျိုးရှိတယ်လာပြောပြီဟိုငါမဟိုတောင်းဆုတလုံးမရှိဆိုဘလို့ပြိုင်မလို့နားလားဗျာဟုတ်သူ့မမီဦးလေဗျာနားလားဗျာဟုတ်သူ့ပစ္စည်းတွေမရှိလို့မပြန်နိုင်ဘူးနော်ဟုတ်ဒါအငယ်ပစ္စည်းမပြန်နိုင်ရပါလားအဲ့နာမခန္ဓာလုံး၄ပါးလုံးရတဲ့အငယ်ပစ္စည်းမရှိဘူးတွေ့လားဗျာဟိတူဆိုရင်လည်းဟိတ်၆ပါးတယ်စေတသိက်၆ပါးတယ်နော်နာမခန္ဓာ၄ပါးလုံးမရဘူးတွေ့လားဗျာဟုတ်အဲကြောင့်အငယ်မဝင်ရပါလားဟုတ်ပြန်ပြောမယ်နာမခန္ဓာ၄ပါးအချင်းချင်းပစ္စည်းပစ္စုပန်ဖြစ်တဲ့အခါမှာငယ်လက်ကြီးဆိုတော့၃မျိုးထဲမှာဘယ်ပစ္စည်းပြိုင်မလို့အလတ်၄ပစ္စည်းအလတ်၄ပစ္စည်းအကြီး၄ပစ္စည်းငယ်ရတော့အကုန်လုံးဆိုတော့လက်မပြတ်နိုင်ဘူးဆက်တာတော့အကုန်မဲ့လေဗျာဟုတ်ဆရာကြီးဟုတ်ပါလားငယ်ရလို့အကုန်လုံးမရှိနာမခန္ဓာ၄ပါးလုံးမရှိဘူးနော်ဟုတ်မပြတ်နိုင်ဘူးနော်ဟုတ်ဟုတ်ပြီအလတ်နဲ့အကြီးထဲမှာဆိုအကြီးဆိုအကုန်ရတယ်ဆိုအကြီးကိုမနှုတ်နဲ့ဟုတ်လားဗျာဟုတ်အလတ်ထဲကနှုတ်အောင်ဟုတ်နှုတ်တဲ့အခါကျတော့ဒီမှာစတာရောခန္ဓာဆိုတော့နန်းနန်းချင်းနဲ့တွေ့လားဗျာဟုတ်ရုပ်ပါလားမပါပါဘူးဒါပြန်နန်းနဲ့ရုပ်ကျေးဇူးပြုတဲ့ဘုရုနှုတ်မနော်ဝေပယုဒ္ဓဝနှုတ်မှာမှာအဲခုနပစ္စည်းတွေ့လားဗျာဟုတ်အဲခုနပစ္စည်းကိုဦးဇင်းတို့ပထမ24ပစ္စည်းအစံတိုင်းဆိုတွေ့လားဗျာဟုတ်တပည့်တော်တို့အဲ24ပစ္စည်းအစံတိုင်းကိုဘယ်ဖြစ်ဘယ်တော့တွေးနေရမှာစိုးသည့်အတွက်တပည့်တော်မူတည်တည်ထားရတာဗျာတဟနိအအဝိဒီလိုမူတည်တည်ထားရတာတွေ့လားဟုတ်အင်ညာမညာပါလာရင်တော့အဲ့ဒီရှေ့ကြီးနှလုံးကြားလဲချရတာနော်ကြံတဲ့အလတ်ပြောပြောအငယ်ပြောပြောပါလာရင်အဲ့ဒီရဲ့အဲ့အဋ္ဌိနဲ့အဲ့ဒိဋ္ဌိကကြားလဲထည့်လိုက်တာတွေ့လားဗျာဟုတ်တွေ့ထည့်တဲ့နေရာဟဟလားဗျာအဲ့ချက်ချင်းတန်းဖြစ်နိုင်တယ်နောက်ဆုံး24ပစ္စည်းကဘယ်ပြီပါပါလေးသွားစဉ်းစားနေဒီမှာဖြစ်မှာခုနှစ်ပစ္စည်းရယ်ဥစ္စုံတော့24ပစ္စည်းသွားရွတ်နေတာတွေ့လားဗျာဟုတ်အဲ့24ရက်ခွန်တော့24ရက်ခွန်24ရက်ခွန်အဲ့ဆက်ခွန်ငါကြီးသွားစုံနေမှာပေါ့ဗျာနားရလားဗျာဟုတ်အဲ့အဲ့လိုမလုံးနဲ့အဲ့ဒီနေတရားနဲ့အဋ္ဌိဈာထဲမှာဈာနေပစ္စည်းကိုထည့်တွေ့လားဗျာ။အဲ့ဝိပါကနဲ့တာမျိုးအဲ့ဈာထဲသွားထည့်တာတွေ့လား။ဟုတ်။အဲ့လိုဒီကောက်ထည့်လိုက်ရင်တန်းမြန်တယ်ဟုတ်လားဗျာ။ဟုတ်။အင်းမြန်ရတလုံးနဲ့သဟာဇာတာနေတရားဈာထဲရောက်နာနော်။ဟုတ်။ဈာနေပစ္စည်းတွေထည့်ရင်နေတရားနဲ့အဋ္ဌိဈာထဲထည့်။ငယ်ပြောပြောအလှပြောပြောနော်။ဟုတ်။တို့ပေါ့လား။ဟုတ်။အဲ့ဒါဆိုအစုံချက်ချင်းပြင်နိုင်လိမ့်မယ်။အဲ့ပစ္စည်းအစုံချက်ချင်းပြင်နိုင်လိမ့်မယ်။အဲ့24ပစ္စည်းမဖတ်ဘဲချက်ချင်းပြင်နိုင်တဲ့နည်းပဲဗျာ။ဟုတ်။အဲ့လိုဒီကိုင်လာရတာပြောတော့တော့။ဘာလို့လဲဆိုတော့ဆောင်းမချရတဲ့အစနေပြရမှာလေနော်။ဟုတ်။နောက်လာပြီဗျာ။သတ္တရောမဟာဘူတာအညမြညာနဲ့အကယ်၍နာမခန္ဓာ၄ပါးမဟုတ်ဘဲနဲ့မဟာဘုတ်၄ပါးချင်း၄ပါးအချင်းချင်းဖြစ်ခင်ဩတဲ့ဘယ်နှပစ္စည်းပြိုင်မလို့လာပြီတွေ့လားဗျာဟုတ်ဒါဆိုရင်ကြီးလေးလက်လေးဗားတဲ့တော့ကြီးလေးလက်လေးနော်ဟုတ်အကြီးလေးပါပုံသေးနော်ဟုတ်အကြီးလေးပါပုံသေးဆိုတော့သူကငားလို့ရေးထားတော့တစ်ခုပဲထည့်မယ်အလတ်ထည့်ရမတူတော့ဘူးအညမြညာအညမြညာဘာလို့ထည့်တာတော့ဆိုရင်သတ္တရောမဟာဘူတာအညမင်းညပစ္စေနာပစ္စေရူပါဘူးလားပါပါလေဆရာကြီးတခြားဦးဇင်းတို့ပြောတဲ့တံပြုတ်တာကရှင်နာဆိုတော့စိတ်စေသိိတ်လေဒါမဟာဘုတ်လေပါပါမလားမဟာဘုတ်မပါနိုင်ဘူးတွေ့လားဝိပါကလည်းဝိပက်လားစိတ်လားစိတ်ဒါမဟာဘုတ်ဆိုရုပ်လေဝိပက်ကိုပါနိုင်မှာမလားဒါကြောင့်မလို့အစွန်းကဝိပါကကဝိပက်စိတ်မို့လို့ဒီမဟာဘုတ်မှာသူမရှင်နိုင်တော့ဘူးနော်တံပြိုးတာလည်းစိတ်စိတ်တိတ်မှပဲရှင်းတာဆိုတော့ဒါမဟာဘုဇ္ဇရုပ်ဖြစ်နေတွေ့လားဗျာ။အဲဝိပါကနဲ့တံပြိုးတာနှုတ်လိုက်တာ။ဘာနှုတ်လိုက်တာတော့ဝိပါကနဲ့တံပြိုးတာနှုတ်လိုက်တာ။ဘုဘုချင်းမှဆိုလို့ရှင်ရင်ဘုဘုချင်းမှဆိုလို့ရှင်ရင်အဲနန်းနန်းချင်းမှပဲကျေးဇူးပြုတဲ့ဝိပါကနဲ့တံပြိုးတာနှုတ်လိုက်။စတော်ရခန္ဓာအရူပီနောတွေလေဟလားဗျာ။အဲကောင်နှုတ်လိုက်နော်။အဲကောင်နှုတ်လိုက်ဘယ်နှခုကြံတော့။ငါးပစ္စည်း။ကဲမဟာဘုလေးပါတော့အချင်းချင်းမှီပြီးတော့မနေဘူးလားနေပါတယ်ဒီလိုပြောတာဘာတနေရာပဲဆုံးလိုက်ဒီနာပဲပူတယ်ဒီနာပဲပြုတ်တယ်ဒီနာပဲအရင်ဒီထွက်တယ်တွေ့လားဗျာဟုတ်ပါလားဗျာမဟာဘုလေးပါတော့အချင်းချင်းအမှီပြည့်ပြည့်အဲ့ဒီရုပ်တစ်ခုအနေနဲ့ဦးဇင်းတို့ပြောတယ်မဟုတ်အဆိုင်ခဲတစ်ခုအနေနဲ့ဟုတ်လားဗျာဖြစ်တည်နေသည့်အတွက်အညံ့မညာတော့မထည့်လို့မရဘူးတွေ့လားဗျာဒါပြင်ဘုဘုချင်းဆိုရင်အကြီးလေးပစ္စည်းနဲ့အဲ့အညံ့မညာပစ္စည်းတွေ့လားဗျာဟုတ်ဆိုမယ်နော်ဟုတ်မင်းမေးဗျာသတ္တရောမဟာဘူတာအညမြညာတဟဇာတာပစ္စေနာ၌ကရိုင်းပတ်အရာကောက်ခဲ့ပါအညာ
Karain ba yawa kaume, ta sara bisi na udo karain ba pin. Ta sara bisi na udo karain ba pin. Ta sara inya minya neteya aji awigada. Ta sara bisi adari usawa to, tadi wite da pin. Jesu piu hangu piaro mui. Siapa biya? Aisyah tak sura jirah lah, tak dua yang terpilih ni, jah dua yang jirah raha, halah biya. Tak sura, jili bisi ale, mian yang terpilih ni pilih ni lah, no? Inya minya ale, mahabu liba masuk ni, ngalai ber terpilih ni lah pilih ni, tu lah biya. No, bobo cendu biaya dah, ngalai inya minya so, cendu ngalai bahar ni, tu lah biya. Anu suru lah, tau tak, no? Anu terpilih ni tak kau doh lu, umah si macam lo, aje jiga itu macam lo, macam lo udah asih leh macam lo, tak biji leh halah biya. Tak dua yang baru. Tapiannya, tapiannya tak gondo, tak duit yang, tapiannya tak gondo, jadi yang, jadi tak gondo, tu lah dia. Oh, saya ngah bisanya mana? Oh, ngah bisanya aku tua. Aku anda kini nama ruban ni dua lah biasa. Enya menya ni, apa nenek yuk balai no? Nenek yuk balai, usul tu bapa mah, bapa udah le balai, bila ulu nale mah lah biasa. Aku anda kini nama ruban sura, ayah bisi di balon so, usul ulu biasa le bisi di bapa mah mah lah biasa. Usul ulu biasa le bisi di ayah balik balai ni hari mah lah biasa. Alu dengan tu bapa no? Ama pergi lagi bo. Tahas taha in ni wei a a wei de, mana lo? Taha in ni wei a a wei. Aduh, cobi sih, macam macam ya ubi ya. Jilid bisi yang kaya ya, lah lah ubi ya. Ah, dah sekarang mui so, mian cebian mah, jilid bisi. Jilid bisi. Hai lo? Jilid bisi. Dah sekarang ni dia dia wei kita. Pung ni ni? Aja mah cawu mah, penye bisi pun lah ramu jia, tu lah ubi ya. Aja lo, awak ni nama ruba, nana yusor bawa nama no. Wei be yuda. Huh? Oh. Ari ama ena boleh awak dah nak apa? Oh, cakap pun ada berulir lah cerita orang dia. Oh. Enya menya malah air balik balik lebih. Awak ada kene nama ruban. Enya menya biasa ina biasa yor itu lah dia. Oh. Enya menya malah balik. Boleh biar macam orang awak ada kene nama ruban rumah bapa bule. Alu macam ni elu. Rubino dhamaga ruban boh dia. Oh iya. Arubina dhamana nama boh dia nade lah. Oh. Nama ruban itu ruban malah. Oh iya. Aje sulai do. Nama aku jalur dan ibu nan sura baru na jom hou hou le, ajar arubinan daman le, tu lah biar. Ruba apa, ruba jauh baru na rubino damar le, tu lah biar. Jadi biola dah li, ajar nana yun le tu dua malah, tahu wih biola bar le, tu lah biar. Okay, ajar lo, soalnya usul ngabis sih mah berulir tak dulu aro, wih, ajar wih liu kau dah dulu lah, ya semua biar. Aukan dekini nama ruban inya minya. Aukan dekini nama ruban inya minya. Tazara bisina bisayo nai. Tazara bisina bisayo nai. Tazara bisina hudo karain bayi yaga. Tazara bisina hudo karain bayi yaga. Azada. Azada. Inya minya. Nidaya. Wibayoda. Ati. Awigada. Icho bisya tadi roduin. Tazara bisya tadi roduin. Ya bela bela. Oh. Ada baru jidah rano, macam ni ya. Tiga tambah le. Nenek juga yang dulu le. Baru le. Nenek juga yang. Baca baca mana le. Wibyo siang habis ni. Oh. Wibyo tahu mana dulu le bela. Oh. Nampak tak tu? Nampak jor, awak jor, kumpir dua belah ni dulu le. Oh. Kumpir dua le. Oh. Kumpir dua belah. Baru kumpul dua orang tu, tu siapa? Tanya guru uji lah umpia. So naga, nane, nane jauh pih, wibu dia terbiar ini, betul tak? Oh. Nampak mana? Pensa gara berita ni nama kanda. Hari yang waktu ada dol, aduh pih doain orang.
အဲ့လိုပြန်လို့ရှိရင်အဲ့မှာအမရေးရလေကြည့်ပဋိသင်တွေဝိပက်ဖြည့်ပြီတဲ့ပင်စောကတော့ပဋိသင်တွေဝိပက်တွေလေပဋိသင်တွေဘဝင်စုတည်စီသုံးမျိုးပဲဝိပက်စိတ်တွေဟလားဗျာအဲ့လိုအသိဉာဏ်အရာလဲနားလည်ထားအောင်ပေါ့နော်ဝိပက်စိတ်တွေပဋိသင်တွေဒီတဲ့ဝိပက်ဖြည့်ရွေးတဲ့ဝိပက်ထပ်ပြန်တည်တဲ့ဘာထပ်ပြန်တော့ဝိပက်ထပ်ပြန်ပြီသို့ပေါ့လားဗျာဟုတ်အဲ့ကြောင့်ပါလူတတ်တတ်ရေးရနော်အစွန်းတော့၆ပစ္စည်းထဲမှာဝိပက်ကလေးထည့်လိုက်ရင်ဘယ်လောက်တော့9 ပစ္စည်း9ပစ္စည်းဟုတ်ဘောလားဗျာဟုတ်ပြီအပြေမနော်ဟုတ်သံဃာရပိသနေနာမကနာဖြစ်အားတို့ကဆိုလို့နောက်ကဆဆဆိုလို့ဟဲ့လားဗျာအဲကြောင့်ဦးဇုံမျက်စိလဲလဲနောက်ကဆဆဆိုလို့အကျင့်ကြီးတယ်တို့ကဟတ္တရာဝုထုဝတ္တသောဟတ္တရာဝုထုဝတ္တသံဃာရပိသနေနာမကနာဖြစ်အားသာသရဣညာမညာနိတ္တယသာသနာဣညာမညာနိတ္တယဝိပါကဝိပါကပရိသဏေဝိပက်မလို့တွေ့လားဗျာဝိပယုဒ္ဓအဋ္ဌိအဝိကတာဝိပယုဒ္ဓအဋ္ဌိအဝိကတာဤခုနပစ္သူ့ရဲ့ဝိပင်းကဘာလဲဆိုပြန်ကြည့်ဝိပင်းကစိတ်တစီတိကာထာမှာစိတ်တသမုဋ္ဌာဏနာရူပနာနဲ့နံပါတ်၄လဲလားနော်ဟုတ်ရှင်ရစိတ်စိတ်တိတ်နောက်ကယုတ်နာနဲ့ရုပ်တွေ့လားဗျာအဲ့လိုမြင်တယ်ဒါလို့စိတ်တဆီတိကတော့မဖတ်ဘူးအဲ့နန်းဟုတ်စိတ်တသမုဒ္ဒနာရူပနာရုပ်နာနဲ့ရုပ်ဝိပယုပုံစံတွေ့လားဗျာအဲ့လိုကန်ရတာလေးဗျာသူရေးတဲ့အတိုင်းမဖတ်နဲ့လို့ဒီအဲ့ပြောတဲ့စကားလို့မှတ်ထားမှာဗျာအဲ့သူရေးတဲ့တိုင်းသွားဖတ်လို့ရှိရင်ကွာအရောက်ကမပေါ်ဘူးကိုသေးပစ္စည်းတွေ့လားဗျာဟုတ်အဲ့မှာစိတ်တဆီတိကလားနန်းလားနန်းနန်းနော်ဟုတ်ကစိတ်တသာပရိသဏိကံမသာလားရုပ်လားရုပ်ဒါကြောင့်ဦးဇင်းတို့ကတည်းကပုရိပရိသဏနာမကနာ၄ပါးဖြစ်ရဲ့နောက်တာနောက်နားလေးမှာတသက်ကုန်းနဲ့နန်းလို့ရေးထားလိုက်နန်းလို့ရေးထားလိုက်အားတက်တော့ရဲ့နောက်တော့မှရုပ်လို့ရေးထားလိုက်နန်းနဲ့ရုပ်တွေ့လားဗျာဟုတ်အဲဒါကြောင့်ဘဝင်လာတာတော့ဝိပယုတွေ့လားငါးပစ္စည်းပြီးတာတွေ့လားဗျာနန်းနဲ့ရုပ်ဝိပယုပြိုင်တယ်မှာတို့တော့ရေးထားတယ်တွေ့လားနန်းနဲ့ရုပ်ဖြစ်နေလို့နော်စိတ်တော်စီတိကလို့ဖတ်မှလားနန်းလို့ဖတ်မှလားအဲ့ဒါမှနန်းနဲ့ရုပ်လို့ပေါ်လာမှာဟုတ်လားဗျာတော့ပေါ့လားဟုတ်ကဲပြန်ပြန်နော်ဟုတ်စိတ်တော်စီတိကဓမ္မစိတ္တသမုဋ္ဌာနာရူပနာသာသရာပစ္စည်းနာ၌သာသရာပစ္စည်းနာတို့ကရိုင်းပတ်အရာကောက်ခဲ့ပါကောက်မယ်နော်သာသရာနေတယသာသရာနေတယဝိပယုဒ္ဓဝိပယုဒ္ဓအဋ္ဌိအဝိကတအဋ္ဌိအဝိကတဒီငါးပစ္စယတ္တိတို့တွင်ငါးပစ္စယတ္တိတို့တွင်သာသရာပစ္စယတ္တိဟုဆိုသောသာသရာပစ္စယတ္တိဟုဆိုသောတတိဝိသေသဖြင့်တတိဝိသေသဖြင့်ကျေးဇူးပြုဟန်ကိုပြတော်မူ၏ကျေးဇူးပြုဟန်ကိုပြတော်မူ၏သောဘောလားဗျာနောက်အောက်ဘက်ကိုကြည့်အဲ့ဒီနံကဦးဇင်းတို့အစုံတော့ကောက်လိုက်တဲ့နံကအောက်ကခါဝိဝါကြောက်ကြည့်လိုက်ခါဝိဝါကဒုတိယအကြောင်းမှာတသိကွင်းပြထားတယ်ဗျဝိပက်တွေတွေ့လားဝိပက်နံဖြစ်ရင်ရောတဲ့ဝိပက်နံဆိုမှတော့ဝိပက်ပူလာမှာပေါ့ဗျဘာပူလာမှာတော့ဝိပက်ပူလာမှာပါအဲဝိပက်ကထပ်ပြိုင်နေတယ်တွေ့လားမှာဝိပက်ကထပ်ပြိုင်တော့ဘယ်လောက်ပြသွားတော့6 6ပြည့်စုံတော့9ပြည့်စီလေးဗျ9ပြည့်စီဝိပက်ကထပ်ပြိုင်6ပြည့်စီဘာထပ်ပြိုင်တာတော့ဝိပက်ကဘာနံဖြစ်လို့တော့ဝိပဿနာဖြစ်လို့အဲ့ဒါပဲနော်ဟုတ်အဲ့တော့အောက်ကဒသက်ကုနဲ့ရေးတာခါကွေးရဲ့၄ဘက်ဖြစ်ရနောက်မှာဝိပဿနာဒီတိုင်းကြီးသွားဆိုရင်ခက်တယ်ဗျာဩသူကနံကကိုပရိသန်ဒီပါမှာတော့ဝိပဿနာဖြစ်လာလို့ဝိပဿနာဖြစ်လာလို့ဝိပါကလေးထပ်ထည့်မယ်တွေ့လားဗျာဒါဖြင့်နံနဲ့ရုပ်မှာဝိပယုတ်ထက်ဝိပဿနာနဲ့ရုပ်မှာဝိပါထက်ဝိပါကထပ်ထည့်နံနဲ့ရုပ်မှာဝိပယုတ်ထဲဝိပဿနာရုပ်မှာဝိပါကထဲအဲ့လိုအကြမ်းမြင်တိအောင်လုပ်တာတွေ့လားဗျာဒါပြန်ပြောတော့မယ်ဗျစိတ်တစိတိကဓမ္မစိတ်တသမုဋ္ဌာဏနာရူပနာနာနော်အဲ့ဒီစိတ်တစိတိကအရာဝိပဿနာဖြစ်ရင်သာသာတာပြည့်စင်တာကရိုင်းပအရာဘာကောက်မလဲဆိုဝိပဿတွေထပ်တိုးလို့ပြောတာလေဟုတ်လားဗျာသူပြောတာပုစ္ဆာမှာပါတော့ဝိပဿနာဖြစ်နေဟုတ်လားဗျာငကိုရေးကနာနဲ့ရုပ်ဖြစ်နေလို့အကြီးလေးပြည့်စင်တယ်မှာဝိပယုတ်ပါပြီးသားဝိပဿနာလို့ပြောတဲ့အတွက်ဘာထပ်ပါမလို့ဝိပါကထပ်ပြဲအဲ့ရဘယ်နှပစ္စည်းရော6ပစ္စည်းနော်မေးပြီကြည့်စေတောစေတေကဓမ္မစေတသမုဋ္ဌာဏနာရူပနာသာသရာပစ္စည်းနာပစ္စည်းဝနစိတ်စိတ်စေတစေတေကအရာဝိပဿနာဖြစ်ခဲ့တော့တွေ့လားဗျာသာသရာပစ္စည်းနာအရာပြိုင်နေသောပစ္စည်းတတိများကိုဖော်ပြပါတွေ့လားဗျာဝိပဿနာနဲ့နော်ဘာထက်ထဲမှာတော့ဝိပါကငကိုရေကနာနဲ့ရုပ်ဆိုတော့ဘာထက်မှာတော့ဝိပယုပုံတရားအများနဲ့မတူတော့ကြီးလေးပစ္စည်းတော်အောင်ပြောနော်ရေဆိုမှအကျတုံးရေပြရတူလေးရအဲ့လိုလေးညံအောင်လို့ပြောရတာလို့ဒါအကြတော့ခုနက6ပစ္စည်းဖြစ်မယ်ဟဟဗျာဝိပယုတ်တာလေဝိပါကထပ်တယ်မယ်ဖြစ်မယ်
သာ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 ရပစ္စေနဟုသောကရိုင်းပပြင်သာသာနာပစ္စေနဟုသောကရိုင်းပပြင်နာသာတာနေတယဝိပါကဝေပြုတ်တာအတိအဝိကတာဒီကြောင့်ပစ္စေယတတိတို့တွင်သာသာနာပစ္စေယတတိဟုသောတတိဝိသေသဖြင့်ကျေစုပြုဟံကိုပြတော်မူ၏ကဲဩကလေးတစ်ခုလုပ်ပြီးတော့ဆုံးသတ်ကြအောင်ဗျာနမငါလုပ်ပြီးဆုံးသတ်မယ်နမချောက်ကမလိုဘူးနမချောက်ကဥစ္စုလို့ရှိရ အောက်ကလေးကနေနာမရူမနဲ့တူတူပဲနော်အဲအောက်ကလည်းမလုပ်တော့နောက်ပြီးကောင်းလည်းမကောင်းပါဘူးသူကအဲနာမငါးပဲလုပ်တော့မယ်ဘုံနဲ့ဥပါဒာရုပ်တဲ့ဘာလဲတော့ဘုံနဲ့ဥပါဒာရုပ်ပုံသေးပဲပစ္စည်းကြီးမနော်အကြီးလေးပစ္စည်းကြီးလေးပစ္စည်းသာသာတော့အကြီးလေးပစ္စည်းပုံသေးလေးပဲဟာပုံသေးဘယ်နဲ့ပစ္စည်းကြီးမနော်ကြီးလေးပစ္စည်းဘုရားတို့လည်းတဟာနီအာအဝိလေးပစ္စည်းတတ်တည်တယ်တွေ့လားဟုတ်ပါဘူးက
da bong na ubara phin ni le bo bo chin mho hu twet la be ya daw mo in ya myan le ma ya hu in pa pa ga wi ba sait da ma sait ma ba hu wi ba ma ya hu twet la tan tan pyu da le sait sait de tin sin na tu le ma ya hu twet la be ya naw wei wei ga nan ne yau da yau chin phin ne twet la be ya a lat le pi si lo ma ya hu twet la dai ma ha buddha ubara rupana nan nai သာသနာပစ္စည်းနောက်တော့ကရိုင်းပအရာကောက်ခဲ့ပါဆိုလိပစီလည်းရှိတယ်တွေ့လားဗျာအဲအနည်းဆုံးမေးတယ်ပြေကုန်နားလည်လားနေပြီနော်မဟာဗုဒ္ဓဥပါဒရူပနာသာသနာပစ္စည်းနပစ္စယောနဲ့ကရိုင်းပအရာကောက်ခဲ့ပါကောက်တော့သာသနာပစ္စည်းနဟုသောကရိုင်းပမြေသာသနာနေတယအတိအဝိကတာဤလိပစ္စယတတိရောတွင်သာသနာပစ္စယတတိဟုဆိုသောတတိဝိသေသာဖြင့်ကျေးဇူးပြုအံကိုပြတော်မူ၏အမေတိုင်းဟိုင်သာသာရီနဲ့ပစ္စည်း55ပစ္စည်းနဲ့မင်းအကြီးကြီးပစ္စည်းကပုံသင်အများတိုင်းမကြက်ရတော့ဘူးအဲ့ဒါမှ5ဆုံတခုဘလို့တိုးတာလားလဲဘာကြောင့်တိုးတာတော့တွေ့လားဗျာ6ဆုံနဲ့ဘာကြောင့်တိုးလာတော့အဲ့လိုသင်တာလွယ်လေလေးဟဲ့လားဗျာဟုတ်ကဲ့ဒါဒီနေ့ကဆဆဦးနဲ့နည်းနည်းလေးများသွားတယ်ကြည်တာဦးဒီကိုမပြောလို့ဘူးကြည်တာမကြည်တာမပြောလို့ဘူးတယ်ပုတ်တိရမယ်အများတိုင်းအကြီးကြီးပစ္စည်းတွေ့လားဟုတ်နော်အကြီးပါလိတွေမှာဘယ်တော့ခါမှအငယ်တွေပစ္စည်းတွေလာမပြိုင်နိုင်ဘူးအလက်ကပဲတချို့တော့ပဲပြန်နေတယ်တို့လားဗျာ။တော့အကြီးပစ္စည်းတွေမင်းအလက်နဲ့ပဲပြန်။ငရေဆုံးနောက်လို့ပေါ့။ဟိုကောင်တိုက်ရှိတယ်၊ဒီကောင်တဲပဲရှိတယ်ဘလို့ပြန်မလို့လားဗျာ။မပြန်နိုင်ဘူးနားလေလား။အလက်အကြီးကိုငရေမပြန်နိုင်ဘူး။ငရေနဲ့အလက်ကိုအကြီးရပြန်နိုင်တယ်တို့လားဗျာ။အကြီးဆိုတရားများတော့ပြောတာနော်။ဒါပြန်အကြီးလေးပစ္စည်းဘူတီတဲပြီးတော့နောက်တော့6ပါးဆို2ပါးတိုးလာတယ်။ဘာလို့တိုးတာတော့ဘာကြောင့်တိုးတာတော့တို့လားဗျာ။5ပါးဆိုရင်ဘာသူတိုးတာတော့ဘာကြောင့်တိုးတာတော့တို့လား။ဒီမှာကြတော့အလက်လေးပစ္စည်းဘယ်မှမရတော့တလုံးချင်းပြောပြီးနော်။ဒါပြန်မဟာဗုဒ္ဓဥပါဒရူပနာသာသာတာပစ္စေနာပစ္စယောမှာသာသာတာပစ္စေနာအယကရိုင်းပအယကောက်ခဲ့ပါသာသာတာပစ္စေနာဟုသောကရိုင်းမဖြင့်သာသာတာနိတယအတိအဝိကတာဤလေပစ္စယတတိရောတွင်သာသာတာပစ္စယတတိဟုသောသောတတိဝိသေသာဖြင့်ကျေသူပြုအံကိုပြတော်မူ၏အဲ့ဒီဘာကြောင့်မရောက်ဆိုတာလေးပူလာတာဆင်းမြတ်မယ်လေမဟုတ်လားဗျာဟုတ်ဆရာကြီးအဲ့ပူလာတာဆင်းမြတ်လို့နားတော်မှာနော်သင်္ကေတာကြီးတွေနဲ့ချဲတီကလင်ဒါကြက်တယ်လို့ကြက်လို့မရဘူးဟဲ့လားဗျာဟုတ်ဆရာကြီးဘောပေါ့မှသူကအဲ့လို